ကျွန်တော်တို့အနည်းပညာမိုးကောင်းငယ်အဖွဲ့သားတွေအခုရောက်ရှိနေတာကတော့မင်းတမလမ်းမှာရှိတဲ့မြန်မာ convention center ကိုရောက်ရှိနေတာပါဒီနေ့မှာရိုက်ကူးတင်ဆက်ပေးမယ့်ပွဲတော်အခမ်းအနားကတော့မြန်မာ cartoon နှစ်တရာပြည့်ပွဲတော်အထိမ်းအမှတ်ကိုတင်ဆက်ပေးကြပါတယ်နှစ်တရာပြည့်ပွဲတော်ကတော့မြန်မာ cartoon လောကအတွက်ထူးထူးခြားခြားအနေနဲ့ပြည့်နှစ်တစ်ခုဖြစ်ပြီးတော့ဒီနေ့မှာဆိုရင်တော့ဟော်ပြဝဲနဲ့သက်ဆိုင်တဲ့အကြောင်းအရာအခမ်းအနားတွေဒိုင်းမကာသေးပဲနဲ့ခေတ်ဆက်ဆက်ဖြတ်သန်းခဲ့တဲ့ cartoon အနေနဲ့ပတ်သက်တဲ့အကြောင်းအရာများကိုလေ့လာနိုင်ဖို့အတွက်တွေ့မြန်မှာပဲဖြစ်ပါတယ်ဒါကြောင့်မလို့မြန်မာ cartoon ရဲ့နှစ်တရာပြည့်ပွဲတော်အထိမ်းအမှတ်ကိုပရိသတ်များကိုတင်ဆက်ပေးမှာလို့ပြည်သက်များဆက်လက်ပြီးတော့ကြည့်ရှုအားပေးပါအောင်ရှင်ဒီမြန်မာကတော့နှစ်တရာပွဲကြီးကိုတော့ဟဲ့လားအတုကတော့ဆရာတွေကတတ်နိုင်သမျှအစီအစီကားကဟဲ့လားဒီဖြစ်အောင်လုပ်ကြမယ်ကန်ကြမယ်ဆိုပြီးတော့ဒီကာတွန်းဆရာကြီးတွေရောဟဲ့လားဆရာတို့လိုကာတွန်းဆရာအလက်တွေရောကာတွန်းဆရာလူငယ်တွေရောအလုံးတိုင်ပင်ပြီးတော့စုစုစည်းစည်းနဲ့လုပ်ခဲ့ကြလို့ဒီပွဲကြီးကဖြစ်မြောက်တာပါပထမဆုံးဒီကာတွန်းပြပွဲနောက်ပြီးတော့ဘာပါလဲဆိုတော့ဓာတ်ပုံမှန်တန်လေးပါတယ်နောက်ပြီးတော့စာအုပ်ဇေယောင်းပွဲတော်တွေလည်းပါတယ်ပြီးတော့ဟိုဒီမြန်မာကတွန်းနှစ်တရာပြည့်အထိမ်းအမှတ်ကတွန်းပြပြိုင်ပွဲအနေနဲ့လည်းလုပ်တယ်။အဲ့ပြိုင်ပွဲမှာဆိုရင်ပထမဒုတိယတတိယမဟုတ်ဘဲနဲ့နော်ဟိုဆရာကြီးတွေဂုဏ်ပြုတဲ့အနေနဲ့ဟာဟိုရွှေတလေးကတွန်းစုဟိန်စွန်းကတွန်းစုဟာဗကြန်းကတွန်းစုဆိုပြီးတော့အဲ့ဒီစုပေးပွဲအစီအစဉ်လည်းပါဝင်ပါတယ်။နောက်ပြီးတော့ဒီစာနယ်ဇင်းသတင်းကတွန်းနဲ့ပတ်သက်တဲ့ဒီဆွေးနွေးပွဲတွေပါမယ်။နောက်ကတွန်းရုပ်ရှင်နဲ့ပတ်သက်တဲ့နော်ဆွေးနွေးပွဲတွေပါတယ်ပြီးတော့ဟိုတက္ကသိုလ်ဆရာဆရာမတွေအပါဝင်ကတ်တွန်းနဲ့ပတ်သက်တဲ့ဒီစာတမ်းဖတ်ပွဲတွေလည်းပါပါတယ်ဒီမြမကတ်တွန်းနှစ်တရာဆိုတာကကျွန်တော်တို့မြန်မာကာတွန်းက1955ခုနှစ်ကာတွန်းဆရာကြီးဥပကလေးခေါ်တဲ့ရွှေတလေးဒီဆရာကြီးရွှေတလေးကနေပြီးတော့မြို့မင်းအိမ်မက်ဆိုတဲ့ကာတွန်းနဲ့ပထမဆုံးစပြီးရေးဆွဲခဲ့တာအဲ့တော့1955ခုကနေအခု2025ခုနှစ်ကြာတော့နှစ်တရာတင်တင်ပြည့်ပါတယ်ကျွန်တော်တို့အချိန်တုန်းကဖြတ်သန်းခဲ့ရတာဖြတ်သန်းခဲ့ရတာကြတော့ပရင့်မီဒီယာနော်ပုံနှိပ်မီဒီယာစာအုပ်စာတမ်းအနေနဲ့ဖြတ်သန်းခဲ့ရတာအဲ့ဒီစာအုပ်စာတမ်းကမေးမိန်လာတယ်။တခြားသောစာပေပိုင်းမေးမိန်သွားတယ်လို့ပဲကျွန်တော်တို့ကာတွန်းနေလဲစာနယ်ဇင်းရဲ့အင်္ဂါရတစ်ခုဖြစ်တဲ့ကာတွန်းနေလဲအဲ့ဒီမှာမေးမိန်လာတယ်။အွန်လိုင်းကဖွင့်ပြလာတယ်။ဒါပေမဲ့ကဘာမှာကဒီကာတွန်းနေရုပ်ပြတွေအများဆုံးဖွင့်ပြတယ်ဂျပန်နိုင်ငံလိုတိုင်းပြည်မှာကြတော့ဒီလိုမဟုတ်ဘူး။သူကအဲ့ဒီလိုကလေးနဲ့ဆိုင်တဲ့ကာတွန်းရုပ်ပြတွေရှိတယ်လို့ဟုတ်လားဟိုနိုင်ငံရဲ့နိုင်ငံရေးစီးပွားရေးလူမှုရေးတွေနဲ့ပတ်သက်တဲ့ကာတွန်းမျိုးစားတွေလည်းရှိတယ်။အဲ့ဒီလိုပေါ့နယ်ပယ်ဆုံးမှာကျွန်တော်တို့ကာတွန်းရုပ်ပြဒီကိုလည်းအသုံးချနိုင်မယ်ဆိုရင်ကာတွန်းကကျင်းမြောင်မသွားဘူး။တပြေးနဲ့ပူကျဲပြမယ်ဟုတ်လားပကြီးဆွဲနီးတို့ဟုတ်လားသွားသွားရာဇဝင်တွေသိပ္ပံအကြောင်းတွေစာနေသင်ပညာအကြောင်းတွေရုပ်ရှင်ပညာအကြောင်းတွေအဲ့ဒါတွေကိုဆွဲလို့ရတယ်တင်ဆက်လို့ရတယ်အကြောင်းအရာမျိုးစုံကင်တွယ်လို့ရတယ်တကယ်တော့ကာတွန်းကမီဒီယာတစ်ခုပဲပရိသတ်တွေကြည့်ရမှာတော့တေးသန့်ရှင်ဝိုင်းလေး MTV ရိုက်ကူးနေမှုတွေဖြစ်ပါတယ်။ဒါကြောင့်မလို့မြန်မာနိုင်ငံအတွက်လည်းပဲတကယ်ကိုမစ္စတာရောက်နေတဲ့ကုန်းဆောင်နိုင်ခဲ့တဲ့ဝိုင်းလေးဟာအခုဆိုရင်လည်းအနုပညာရှင်တေးသန့်ရှင်တအူးနေနဲ့ပရိသတ်တွေအတွက်ဘယ်လိုမျိုးအားစိုက်ထုတ်ပြီးတော့ MTV ရှူတင်အတွက်ရိုက်ကူးပုံဖော်ထားလဲဆိုတာကိုလည်းဆက်လက်ပြီးတော့ရှင်းစားအပေးပါအောင်နော်
အမှုပညာချစ်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။အမှုပညာချစ်ပရိသတ်တွေအားလုံးအတွက်ဒီကနေ့အမှုပညာမူကောင်းငယ်စီစဉ်ရနေတင်ဆက်ပေးချင်တာကတော့ shooting making တစ်ခုကိုခေါ်ဆောင်သွားကြပါတယ်ရှင်။ဒီ shooting making ကဆိုရင်တော့ Miss Myanmar World 2014 ဆုရောက်အဝိုင်းလေးရဲ့ပထမဆုံးတကူတော့တေးသချင်း album ဖြစ်တဲ့ selfie MTV shooting making တစ်ခုပဲဖြစ်ပါတယ်ရှင်။ဒီကနေ့မှဆိုရင်တော့ဒီ selfie album ထဲကမှ shake it off ဆိုတဲ့တေးသချင်းမျိုးလေးကိုပုံဖော်ရိုက်ကူးနေရလဲဖြစ်ပါတယ်ရှင်။ဒါအောင်ဆိုရင်တော့ပြည်လန်းဟန်တာ rewind နီးမှာတရှိတဲ့မြမတန်ဝင်းထဲမှာရှိတဲ့ studio ထဲမှာရိုက်ကူးနေရလဲဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့ကြည့်ရှုအားပေးပါဦးရှင်။ Why so serious? So where's your place if you are wrong? In all the right ways, all the other love.นี่วันนี้တို့ driver Milos เนี่ยป่ะเนาะshake it off ဆိုတော့တချင်းနေရိုက်နေတာပါဟုတ်ပြီးတော့တချင်းနေရတော့ဟိုအကတချင်းဆိုတော့အရင်နေရပါเนาะ Uranian နဲ့နှစ်ပတ်လောက်မတိုင်ခင်ねညီမတို့အကလေးကျင်တယ်တချင်းကတော့အခုဒီ forever busy ထဲတော့ရိုက်ပေးနေရပါเนาะဆိုတော့ညီမရဲ့တချင်းကလောလောဆယ်၃ပုတ်ပြီးသွားပြီဆိုတော့ပရိသတ် GC ကိုဝင်လေးက16ပုတ်ထဲမှာမှာဝင်လေးတချင်းအကောင်းဆုံးပါเนาะပရိသတ်သဘောကျမဲ့တချင်းတွေရောပြန်ရွေးချယ်ပြီးတော့မှတချင်းကို12ပုတ်လောက်တော့ပြန်မှန်ထားတယ်ဆိုတော့အဲ့ဒီတချင်းနေအခွေတွေအားလုံးကိုဝင်လေး2016နှစ်စံပိုင်းမှာထွက်နိုင်အောင်လို့အကောင်းဆုံးညီမရဲ့ producer တွေနဲ့ရိုက်သွားမှာပါဟုတ်ဒီနေ့ရိုက်ကူးနေတဲ့ MDB ကြောင့်อ่ะဆိုရင်တော့ဟိုဟာပေါ့ဝိုင်းလေး selfie event เนี่ย shake it off တချင်ကို director Milos ကနေပုံဖော်ရိုက်ကူးနေတာဖြစ်ပါတယ်ဟိုအခုရိုက်ကူးနေတဲ့ပုံစံကဘယ်လိုမျိုးလဲဆိုတော့ဒီ performance Uranian dance เนี่ย Uranian dancer အဖွဲ့နဲ့ဝိုင်းလေးနဲ့တွဲပြီးတော့ performance တွေလုပ်မယ်ပြီးတော့ဟို setting ပုံစံနဲ့ပေါ့เนาะအကောင်းဆုံးတော့ပြင်ဆင်ထားပါတယ်ဟုတ်Hey, shake it, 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 shake it,